မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဆက်လမ်းလေးကတော့စာရေးဆရာတွေးတမန်ရှင်းသားထားတဲ့သေတွင်ထွက်ကိုအောင်ပြေဆိုတဲ့ဖြစ်ရမှန်ဆက်လမ်းကောင်းတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာကုန်းတန်းရွာကိုဝင်တဲ့အဝင်လမ်းမှာပင်ချိုင်ကုန်းကိုဖြတ်ပြီးတော့သွားကြတယ်။သုတ်တံပေးကဖြတ်သွားမှရွာထဲကိုရှောက်ပါတယ်။ရွာတင်းချိုင်ဖြစ်တာကြောင့်စီယိုးအရန်အတာမရှိပါ။ရေပုံတွေအုတ်ကူတွေကိုပကတိအတိုင်းမြင်နေရှောက်ပါတယ်။အများအားဖြင့်တော့ရေပုံမုံမုံများသာဖြစ်လေတယ်။အုတ်ကူကအနည်းအချင်းသာရှိလေတယ်။ရွာအဝင်လမ်းနဲ့ကလျက်မှာအုတ်ကူတစ်လုံးရှိနေပါတယ်။အဲ့ဒီအုတ်ကူမှာတော့ခိုင်ခိုင်မာမာပင်ရှိနေပါသေးတယ်။အုတ်ကူရဲ့တက်တန်းမှာကြာမြင့်ပြီးဖြစ်လေတယ်။မြန်မာတက္ကသိုလ်1344လို့စာတန်းရေးထုတ်လို့ထားပါတယ်။မြန်မာ1344ခုနှစ်မှာခရစ်နှစ်1982ခုနှစ်ပဲဖြစ်ပါတယ်။အုတ်ကူရဲ့ထိတ်မှာတော့ကွယ်လွန်သူရဲ့အမည်ကိုကပီးရေးထုတ်လို့ထားလိုက်တယ်။ကိုအောင်မြဲတဲ့ကွယ်လွန်သူရဲ့အမည်အောက်မှာအခြားမည်သည့်အချက်အလက်ကိုမှရေးထုတ်ထားခြင်းမရှိပါ။ကွယ်လွန်သူရဲ့အသက်အရွယ်ကွယ်လွန်တဲ့နေရက်များရေးထုတ်လို့မထားပါဘူး။ကွယ်လွန်သူရဲ့အမိမအဖကြောက်ပြားအောက်ဖတ်တပြင်းလုံးမှာကွက်လက်ကြီးဖြစ်နေပါတယ်။စင်စစ်အဲ့ဒီအုတ်ကူမှာလူသေးအလောင်းမြုံနေရအုတ်ကူပဲဖြစ်ပါတယ်။သို့ပါတော့လေအဲ့ဒီအုတ်ကူထဲမှာကိုအောင်မြင့်ဆိုသူရဲ့အလောင်းကတော့ရှိမနေခြင်းပဲဖြစ်လေတယ်။ကိုအောင်မြင့်ဆိုသူရဲ့ဖြစ်စဉ်ကိုတော့တကြွလုံးကသိကြပါတယ်။ကိုအောင်မြင့်ကိုမတိမပီလိုက်သူများပင်ဂျာဘူးနာဝါဖြင့်သိရှိကြတယ်။ကိုအောင်မြင့်ရဲ့ဖြစ်စဉ်ကစမ်းလဲစမ်းကြည့်ပါတယ်။တံဝေကရစရာလေကောင်းလာပါတော့တယ်။ကိုအောင်မြင့်တို့မျိုးမှာတော့ကြီးလက်တော်ရအန်ဒီအထားဖြင့်ဆိုလျင်ချမ်းသာသူများလို့ဆိုနိုင်ပါတယ်။ကိုအောင်မြင့်ရဲ့အဖိုးမှာတကြီးခစ်ကတကြီးတယောက်ဖြစ်လေတယ်။လဲပိုင်းရပိုင်းများလည်းရှိပါတယ်။ကိုအောင်မြင့်ကိုတော့လူကောင်းသူကောင်းလို့ပြောလို့မရသလိုလူဆိုးသူဆိုးလို့လည်းဆွဆွဲလို့မဖြစ်နိုင်ပြန်ပါဘူး။ဘာကြောင့်လဲဆိုလျင်ကိုအောင်မြင့်ကငယ်စဉ်ကတည်းကပင်မိဘကြောင်းထားနိုင်လို့ကြောင်းထားတော့လည်းစာမတင်ပါစာကိုရွာဦးပုံကြီးเจ้าမှာတင်ပုံကြီးကုံယုံသာတင်ပြီးတော့အတန်းချောင်းထားတဲ့အခါမှာမနေတော့ပါဘူးဘလို့ရိုင်းနဲ့ချင်းချောက်ပြီးเจ้าကိုပဲပုတ်ပုတ်သူကတော့เจ้าကပြန်ပြေးလာစမြဲပါပဲအိမ်ကရိုက်တဲ့အခါမှာတောထဲဝင်ပြီးတော့ငှက်ပြဲပစုံလုံးနိုင်တဲ့တနေကုံလျှောက်ပြီးတော့စော့နေတတ်ပါတယ်မိဘတွေမှာမတတ်နိုင်တော့လေခွင်းလို့ထားကြလိမ့်တယ်သူစာကိုစိတ်မဝင်စားလို့စာမတတ်တော့လေမိဘလက်ကုပ်လုပ်ငန်းတွေကရှိနေတာပဲအချိန်တန်တော့လောက်ကင်စားလိမ့်မပေါ့ဆိုပြီးတော့လှွတ်ထားလိုက်ရပါတော့တယ်။ကာလာသားအရွယ်ကိုရှောက်လာတဲ့အခါမှာအချက်သေးစာကိုတောက်စားထက်လာတယ်။ကြက်တိုက်ချင်းကိုဝါသနာပါတယ်။တိုက်ကြက်တွေမွေးပြီးတော့ရွာစင်လှည့်ပြီးတော့ကြက်တိုက်ပါတယ်။စီးပွားရေးကိုစိတ်မဝင်စားပါ။ကိုအောင်မြတ်တို့မှာတောင်းနေလူတန်းစားတွေဖြစ်တော့လဲ။ကိုပိုင်လေယာတွေရှိတော့လဲ။လေထဲကိုင်းတဲ့ကိုကိုတိုင်ဆင်းသူတွေမဟုတ်ကြပါ။လူငါးဖြင့်လောက်ကြသူတွေပဲဖြစ်ပါတယ်။ပြီးတော့အိမ်မှာဆိုင်ကြီးကရှိသေးတယ်။ကိုအောင်မြင့်အနေဖြင့်အလုပ်လုပ်ချင်တဲ့အခါမှာဈေးဆိုင်အလုပ်ကိုလုပ်လို့လဲရပါတယ်။လေယာလုပ်ငန်းကိုဦးစီးလို့လဲရလိမ့်တယ်။ထို့သို့တတတတလောက်ကန်ဦးစီးနိုင်ပါလျက်လေအလုပ်ကိုတော့မလုပ်ချင်ပါ။တောက်ခါစားကဖြင့်ကြက်တိုက်ခါပြင်သာအချိန်ကုန်ခဲ့ပါတယ်။သို့ပါတော့လေကိုအောင်မြင့်သည်သူ့ဘာသာလွတ်လွတ်လပ်လပ်လုပ်ချင်ရာလုပ်တယ်။ဘသူကမှတော့ဒုက္ခမပေးပါ။ရက်ရွာကိုလည်းဒုက္ခမပေး။မိဘတွေကိုလည်းဒုက္ခမပေးပါဘူး။တောက်စားမှုရည်လို့လဲမရမ်းကားခဲ့ပါဘူး။ဒါကြောင့်မလို့ငယ်စဉ်ကတည်းကပဲစာမတင်ပဲနဲ့ကြီးလာတဲ့အခါမှာအိမ်ရဲ့စီးပွားရေးကိုမလုပ်လို့သာစိုးတယ်တည်တယ်လို့ပြောရပါတယ်။ဘသူကမှတော့ဒုက္ခပေးခဲ့ပူခြင်းမရှိပါ။အဲ့ဒါကြောင့်မလို့လေသူ့ကိုလူဆိုးလို့လည်းအပြောအခက်လူကောင်းလို့လည်းပြောမရဖြစ်နေပါတယ်။မြည်တော့ပင်ဖြစ်ပါစေမိဘတွေကကြွယ်ဝသူတွေမလို့ကိုအောင်မြင့်တီခင်းတယ်လို့လွတ်လွတ်လပ်လပ်နေခွင့်ရခဲ့ပါတော့တယ်။အသက်20ကျော်တဲ့အခါမှာတော့ကျွာတဲကမအေးမြဆိုသူမိန်းကလေးနဲ့အိမ်ထောင်ချပါတယ်။ခလေးနှစ်ယောက်ရှာလိတယ်။ခလေးအဖေဖြစ်တဲ့အထီးလဲကြက်ကတော့တိုက်ဆဲခဲသလိုနေဆဲပဲဖြစ်ပါတယ်။မိဘတွေကလည်းလုံနိုင်ကင်နိုင်တုံအချွေတွေမှတ်လို့ကိုအောင်မြတ်တို့မိသားစုကိုအိမ်ပေါ်မှာပဲတင်ပြီးတော့ချွေးထားခဲ့တယ်။သူ့မိန်းမမအေးမြကလိန်မာရေးချရှိပြီးတော့
ရောက်ခမရရဲ့စေးဆိုင်မှာကိုကြီးပြီးတော့လောက်ကန်ပြီးတဲ့အတွက်တော်သေးတယ်လို့ဆိုရပါမယ်။ကိုအောင်မြင့်ရဲ့အောက်မှာတော့ဒီအမနဲ့အောင်ရှိပါသေးတယ်။မအေးများကကိုအောင်မြင့်ညီမတွေကိုလည်းတဲ့အောင်ပေါင်းတင်တဲ့အတွက်အိမ်ထောင်ရေးကလည်းအဆင်ပြေပါတယ်။ထို့ကဲ့သို့တတလုံးလွတ်လပ်ရေးစည်းသွားနေလာခဲ့တဲ့ကိုအောင်မြင့်ပါအသက်30နီးမှာပဲဘာစိတ်ကူးပေါက်တီမသိပါဘူး။အလုံးလောက်ပါတော့မယ်လို့လည
ဖိုးရွာကလူတချို့ရွှေတော်တက်ကြတာကိုကြားသိပြီးတော့အားကြလာခြင်းပဲဖြစ်ပါတော့တယ်။မိဘနှစ်ပါးနဲ့ဇနီးတွေကဒီလိုရက်ဝဲသွားပြီးတော့အလုံးလုံးမှာမြို့ကိုမလွတ်ချင်ချပါဘူးမသွားစီချင်းကြပါအဲ့ဒီလိုဝဲဝဲလလံသွားပြီးတော့ပင်ပင်ပန်းပန်းရှာဖွေဖို့လည်းမလိုအပ်ပါဘူးတော့ပါတော့လေကိုအောင်မြက်ကလှုပ်ချင်ပြီဆိုရင်နှားမရအထွေအကြုံကိုလိုချင်လို့ပါအဝေးဒေသလည်းမရောက်ဘူးလို့ပါ6လလောက်ပဲခွင့်ပြုပါဆိုပြီးတော့အရှိတော်ရွာကလူတွေနဲ့ရွှေတော်ကိုစုပ်ကုန်မှလိုက်သွားတယ်သူပြောသလိုပဲရွှေတော်မှာ6လပဲချအောင်နေခဲ့ပါတယ်6လပြည့်တဲ့အချိန်မှာရွာကိုပြန်ပြီးတော့ရောက်လာတယ်ရွှေတော်မှာရွှေလည်းမရခဲ့ငွေလည်းမစုံမိခဲ့ပါဘူးငါပြားဖြစ်ပြီးတော့ပြန်လာခြင်းပဲဖြစ်ပါတယ်ငါပြားတန်ကိုတော်တော်ကိုမှခံခဲ့ရတယ်လူကတော့ပိန်ချုံပြီးတော့တဆတ်ဆတ်တုံးနေပါတယ်အရိုးပေါ်မှာအရေးတင်ပဲရှိတော့တယ်မိဘတွေနဲ့ဇနီးပြည့်သူကယူချုံမရဖြစ်ကြရပါတယ်ကိုအောင်မြစ်ကိုကြည့်ပြီးတော့ညီမတွေကလည်းငိုကြတယ်သားနှစ်ယောက်ကလည်းငိုပါတယ်တစ်သလုံးမှငွေမရှာဘဲနဲ့လေးလာခဲ့ပါလျက်နဲ့အဝေးရှက်သွားပြီးတော့ငွေရှာမှပဲဒီလိုဖြစ်ရတဲ့ဆိုကတဏှာချတယ်ကိုအောင်မြစ်ဒီပြန်လာကလေးကအဲ့ရပေါ်မှာလဲလိုက်ဒီမှာပြန်ပြီးတော့မထနိုင်တော့ပါဘူးမိဘတွေကမျိုးကဆရာဝန်ကိုဂျွာအထိပင့်ပြီးတော့ကုသပေးကြပါတယ်ဂျောကကတော့တတ်တာလို့မလာခဲ့ပါဂျွာကိုပြန်ရောက်ပြီးတော့23ရက်ကြာတဲ့အခါမှာကိုအောင်မြစ်ကွယ်လွန်လို့သွားခဲ့ပါတော့တယ်သားဖြစ်သူကကွယ်လွန်သွားပြီဆိုတော့မိဘတွေကကောင်းကောင်းမွန်မွန်ခန်းခန်းနာနာတချို့ပို့စီစဉ်ချတယ်ရွှေဝဲကဆွေမျိုးတွေကိုအကြောင်းကြားဆွေမျိုးတွေစုံမတကြို့ဖို့အလောင်းကို၅ချက်ထားဖို့စီစဉ်ချပါတယ်။ကိုအောင်မြဲ့ရဲ့အဖေကတော့သူ့သားအတွက်အုတ်ကူလုပ်ဖို့အတွက်မျိုးကပယံအဖွဲကိုငှားရတယ်။ပယံအဖွဲကတော့ချက်ချင်းရောက်လာပြီးတော့အုတ်ကူကိုတဲချပါတယ်။တရက်မပြတ်နဲ့နောက်တနေ့ဆက်ပြီးတော့လုပ်ဖို့ရွှာမှာပဲညအိတ်တဲကိုနေကြတယ်။တေပီပီချင်းညမှာပဲအလောင်းဆောင်ရင်နဲ့ရွာတဲကကာလာသားတွေဖဲဝိုင်းဖြစ်ကြပါတယ်။တညအကုံလုံးလို့သွားခဲ့တယ်။နောက်တနေ့မှာတော့ပယံအဖွဲကအုတ်ကူကိုဆက်လက်ပြီးတော့လက်စာတတ်တယ်။အုတ်ကူကတော့ထက်တဲ့ဝဝခန့်ခန့်ညညာဖြစ်ပါတယ်။ကပီးထိုးဖို့ပဲကြံပါတော့တယ်။ဒုတိယနေ့မှာအုတ်ကူကိုလက်စာတတ်ပြီးတော့အုတ်ကူရဲ့ထိတ်ကြောက်ပြားကပ်ပြီးတော့ကြောက်ပြားအပေါ်မှာကွယ်လွန်သူရဲ့အမိကိုကပီးထိုးကြတယ်။ကိုအောင်မြင့်ဆိုတဲ့အမိကိုသာရေးထိုးလို့ပြီးပါသေးတယ်။လက်စာကတော့မတတ်နိုင်သေးပါ။အသက်နဲ့ကွယ်လွန်တဲ့40ရက်စင်းများဆက်ပြီးတော့ရေးထိုးဖို့နောက်တနေ့မှာပဲဆက်လုပ်ဖို့အတွက်ပယံအဖွဲမြို့မပြန်သေးပဲနဲ့တညာထပ်ပြီးတော့အိမ်နေရပါတယ်။အုတ်ကူရဲ့ခြေရင်းဘက်ကတော့အုတ်မစီသေးပဲနဲ့လှက်ထားရတယ်။အာသူဘချပြီးမှအခောင်းကိုခြေရင်းဘက်မှထိုးထည့်ပြီးတော့အုတ်ဖြင့်အသေးအချာစီပြီးတော့ပတ်ရမည်ဖြစ်ပါတယ်။အခောင်းကိုလည်းတေပိုးတဲ့အရမလို့ကျွန်းသားဖြင့်ရှိုက်နေပြီဖြစ်လေတယ်။ဂျွာကလက်သမားတော်မှကျွန်းသားကိုရှေးပေါ်ထိုးပြီးတော့ကိုအောင်မြင့်အိမ်ရှိမှာပဲအခောင်းရိုက်လျက်ရှိပါတော့တယ်။ကိုအောင်မြတ်တို့အိမ်မှာအိမ်ရှိမှာကတင်တလုံးဖြင့်ကိုအောင်မြတ်ရဲ့အလောင်းကိုပြင်ထားတယ်။ဆိုင်ကိုလည်းပိတ်ထားပါတယ်။ဖဲဝိုင်းကအလောင်းစင်နှပေးမှာပဲမပြတ်ရှင့်နေပါတော့တယ်။ငိုတဲ့အတန်အခောင်းရိုက်တဲ့အတန်တွေဖြင့်စူညံလို့နေကြတော့တယ်။ဒီလိုဖြင့်ပဲဒုတိယညကိုရောက်လာခဲ့ပါတော့တယ်။အလောင်းကို၅ရက်ထားမှဖြစ်လို့အနမ်းမထွက်အောင်စီစဉ်ထားဖို့လိုလာပါတယ်။ဘိုက်ကိုဖောက်ဦးအသေးနှုတ်ပြီးတော့မီးသွေးမုံတွေကိုဖြူထည့်ပြီးပြန်ချုပ်ရမည်ဖြစ်လေတဲ့ထိုကိစ္စများကိုလုပ်ဖို့အတွက်လုံနေကြသူတွေအဖွဲ့ကလည်းညနေပိုင်းနေဝင်တရော့အချိန်မှာရောက်ရှိလို့လာကြတယ်ဖုံးဆန်းအတိုင်းပဲအဲ့ဒီလူတွေကအလောင်းကိုခွဲစိတ်စီစဉ်ရမည်ဖြစ်ဒီမလို့ရဲစဲတင်ပြီးတော့အရက်တွေမူးနေအောင်လို့တောက်လာချက်ပါတယ်စောင်းတဲမလို့ည9နာရီလောက်အချိန်ထိအထော့ကုံမှာမိုးချုပ်လို့နေပါပြီအလောင်းကိုခွဲစိတ်ဖို့စီစဉ်ချက်ပါတော့တယ်ဖဲဝိုင်းမှာတော့အင်ရှိကမကြီးပင်ကြီးအောက်မှာထိုးထားတဲ့မန်းတပ်ထဲကိုရှေ့သွားကြတယ်။အလောင်းရဲ့အနီးမှာမြည်သူမှရှေ့မနေကြပါဘူး။အလောင်းကိုအနမ်းမထွက်အောင်လို့ပြုတ်ပြင်စီစဉ်ပေးမဲ့လူ၃ယောက်သာရှေ့နေကြပါတယ်။အဲ့ဒီလူ၃ယောက်ကလည်းလုံနေကြအလုံးမလို့ကြွကြွကျင်ကျင်ပဲလောက်ကန်ချဖို့ပြင်ဆင်လို့နေကြပြီ။တစ်ယောက်ကတော့
အလောင်းမှလွှမ်းထားတဲ့အဝတ်အစားများကိုဖယ်ရှားလိုက်ပါတယ်။အလောင်းရဲ့ဘိုက်ကိုနှိပ်ကြည့်တယ်။အလောင်းရဲ့ပစံမှာဂေးကလေးအတန်ကြီးထွက်လာပါတယ်။ဒါကတော့အစမ်းမဟုတ်ပါ။ဒီလိုပဲဝမ်းပိုက်ထဲမှာအောင်းနေတဲ့လေဒီထွက်လာတဲ့အခါမှာရည်နေကြအတန်မျိုးပဲဖြစ်ပါတယ်။တယောက်ကတော့အလောင်းရဲ့ဘိုက်ကိုခွဲဖို့အတွက်အစီတစ်မျိုးကိုဘိုက်မှာတုံလေးလိုက်တယ်။အဲ့ဒီအချိန်မှာအလောင်းပစံမှာညင်ညူတန်ကြီးကထွက်ပေါ်လို့လာပါတော့တယ်။တန်ရှည်ဆွဲပြီးတော့ညှင်းညူလိုက်တဲ့အတန်ကြီးကြောင့်ပဲအလောင်းကိုခွဲစိတ်မဲ့လူတွေမှာအံ့အားသင့်လို့သွားကြတယ်။အလောင်းရဲ့မျက်နှာကိုကြည့်လိုက်ကြပါတယ်။အဲ့ဒီအခါမှာကိုအောင်မြင့်ရဲ့အလောင်းကြီးမှာမျက်စိပေကလပ်ပေကလပ်ဖြစ်လာပြီးတော့နောက်တစ်ချိန်ဟီးခနဲ့ညှိလိုက်တဲ့ကိုကြားလိုက်ရှပြန်ပါတယ်။အောင်မလေးဗျာ။ဟုတ်ဟုတ်ဖောက်ဝင်အလောင်းပြင်းတဲ့သူတွေမှာစကားတောင်မှမဆုံးသေးပါ။အလောင်းကြီးကဆက်ကနဲ့ငုတ်တုတ်ထပြီးတော့ထိုင်ပါတော့တယ်အောင်မလေးဗျအလောင်းကြီးဖောက်ဝင်လာပြီကိုအောင်မြင့်ရဲ့အလောင်းကောင်ကြီးငုတ်တုတ်ထပြီးတော့ထိုင်လိုက်ဒီကိုဖဲဝိုင်းမှလူတွေကမြင်လိုက်ကြတယ်အလောင်းပြင်းတဲ့သူတွေထံမှကြောက်တန့်တကြားအတန်တွေထွက်လာကြတဲ့ကလူတွေအားလုံးကအလောင်းစီကိုလှမ်းပြီးတော့ကြည့်လိုက်တဲ့အခါမှာအလောင်းကြီးမှရုတ်တရက်ထပြီးတော့ထိုင်လိုက်ဒီကိုမြင်လိုက်ရှာချခြင်းပဲဖြစ်ပါတယ်အာတုပတဲ့အိမ်လုံးရွှေရွှေတက်တဲ့ဖြစ်သွားကြတယ်။အလောင်းပြင်းတဲ့သူ၃ယောက်ကတော့ကတဲ့ပေါ်မှခုံချပြီးတော့ထွက်ပြပါတယ်။ဖဲဝိုင်းမှလူတွေကလည်းဖဲချက်တွေရောငွေတွေပါချထားပြီးအိမ်အပြင်ဘက်ထွက်ပြီးတော့ပြေးကြလိမ့်တယ်။ကိုအောင်မြင့်ရဲ့ဆွေမျိုးများလည်းထွက်ပြေးကြပါတယ်။အဲ့ဒီအချိန်မှာငုတ်တုတ်ကြီးထပြီးတော့ထိုင်လိုက်တဲ့အလောင်းကြီးကခေါင်းကိုပညာရှိန်ွယ်ရင်ကြီးလိုက်တဲ့အခါမှာမိမတွေကစူးစူးဝဝအော်ဟစ်လိုက်ကြပါတော့တယ်။အိမ်ထဲကတော့ဘသူမှပြန်ပြီးတော့မဝင်ချတော့ပါဖုန်ကြီးကိုပြေးပြီးတော့ရှောက်ကြလို့ရွာဦးเจ้าကဖုန်ကြီးရှောက်လာတယ်။ဖုန်ကြီးကတော့အလောင်းစင်ရှိရာကိုတန်တန်မမဝင်သွားပြန်ပါတယ်။အဲ့ဒီအချိန်မှာကိုအောင်မြင့်ဒီကတဲ့ပေါ်မှာပြန်လဲပြီးဝေးတဆောင်မှိတ်နေပါတော့တယ်။တကကြီးကိုအောင်မြင့်ဖုန်ကြီးကလှမ်းပြီးတော့ခေါ်လိုက်ချင်ပါ။ကိုအောင်မြင့်ကတော့ခေါင်းကိုအနိုင်နိုင်ထူရဟန်ဖြင့်ဖုန်ကြီးကိုမော်ပြီးတော့ကြည့်ပါတယ်။ဖုန်ကြီးကိုမြင်တဲ့အခါမှာကျန်းပြင်ကိုလက်ထောက်ပြီးတော့ထားထိုင်ဖို့အတွက်ပြင်လိုက်တယ်။အားမရှိလို့မထနိုင်ဟန်ပြင်ပြန်လဲလို့ကြသွားပါတော့တယ်။နေနေတခါကြီးမထနဲ့ကွ။တခါကြီးဘလို့နေသေးလဲ။တပည့်တော်ဘာဖြစ်တာလဲဖေ။ကိုအောင်မြင့်ရဲ့တာမန်အတိုင်းအပြောအဆိုများချောင်၎င်းဖုန်ကြီးကိုတိုင်ကိုအောင်မြင့်နဲ့ပြောဆိုမေးမြန်းနေတာချောင်၎င်းလူတွေမှမရေတရေဖြင့်အိမ်ဝင်းထဲကိုပြန်ပြီးတော့ဝင်လာကြပြီးအခဲခတ်ပြီးတော့ကြည့်ကြပါတယ်တကားကြီးကအပြင်းဖြားပြီးတော့တတိလက်သွားတယ်ပေးပြီးဆိုပြီးတော့အာတုပကိစ္စစီစဉ်နေကြတာပဲတပည့်တော်တေးပြီလားဖေဟာမသေးပါဘူးကွယ်မသေးလို့သာစကားပြောနေတာပေါ့ကဲလာကြဟေးလာကြကိုအောင်မြက်ကမသေးဘူးကွယ် तू ကမျောနေတာဒီလိုနဲ့ပဲကိုအောင်မြက်ဒီတေးထွင်းမှလွတ်ပြီးတော့တိရွာပြန်ဖြစ်လာခဲ့ခြင်းဖြစ်ပါတယ်။နောက်တစ်ပတ်လောက်ကြာတဲ့အခါမှာထူးထူးထောင်ထောင်ပြန်ပြီးတော့ဖြစ်လာတယ်။တစ်လလောက်ကြာတဲ့အခါမှာတော့ယောဂကရှင်းရှင်းပြောက်သွားပါတယ်။လူကောင်းပကတိကျမ်းမာသွားဖြင့်တွာလာလှုပ်ရှားနိုင်လာပါတယ်။ကိုအောင်မြင့်ရဲ့အဖြစ်ဒီကုန်းတန်းရွာမှာပြောစမှတ်ဖြစ်ခဲ့တယ်။တေတွင်းထွက်ကိုအောင်မြင့်ကိုဖုန်းကြီးနဲ့တကွာလူတွေကဝိုင်းပြီးတော့မေးကြပါတော့တယ်။တေတလို့သတိလစ်ပြီးတော့မျောနေတဲ့အချိန်မှာဘယ်နေရာကိုရှောက်သွားတယ်လဲ။ဘာတွေတွေ့ကြုံခဲ့ကြသလဲလို့ဝိုင်းပြီးတော့ဝေးကြလိမ့်တယ်။အားလုံးကတော့တေရွာပြန်သူများရဲ့အတွေ့အကြုံအတိုင်းပဲငရဲသူမဟုတ်အသူတကယ်ပုံတွေမှာကိုအောင်မြင့်ရဲ့ဝင့်ရင်ကျင်းလဲကျစားခဲ့ရမယ်လို့ထင်မြင်ချပါတယ်။အဲ့ဒီအတွေ့အကြုံကိုပြန်ပြီးတော့ပြောပြနိုင်မယ်လို့ထင်ချလိမ့်တယ်။သို့ပါတော့လဲကိုအောင်မြင့်ကဘာမှပြန်ပြီးတော့မပြောနိုင်ခဲ့ပါဘူး။သူတတိပြန်ပြီးတော့ရှာလာတဲ့အချိန်မှာအိပ်ပျော်နေရမှာနိုးလာတယ်လို့ဖြစ်တဲ့အကြောင်းတတိလင့်နေတုန်းမှာတော့ဘာခံစားမှုမှမရှိကြောင်းကိုပြန်ပြီးတော့ပြောပြလိုက်တယ်။သေချိန်မတန်သေနေမစေသေးလို့ပေါ့ကွယ်။ကဲတကားကြီးကံကောင်းလို့သေရင်းနဲ့ကထွက်လာခဲ့ပြီ။မသေးဘဲနဲ့နေရမယ့်အချိန်မှာကုသိုလ်ကောင်းမှုကိုလုပ်ပြီးတော့အသက်ကိုရှည်အောင်ဆက်ပြီးတော့နေပြီးတော့ကွယ်။ဖုန်းကြီးကမိန်ကြားလိုက်ပါတယ်။ကိုအောင်မြင့်မသေးဘဲနဲ့သေရင်းနဲ့ကထွက်လာတဲ့အခါသူသေးပြီးအမတ်ဖြင့်လှုပ်ထားတဲ့အုတ်ကုန်တဲ့အခောင်းတွေမှာတော့ဒီအတိုင်းပဲကြံခဲ့တော့တယ်တတိယရာချင်းမှာကိုအောင်မြင့်ရဲ့မိမမအေးများက
အာတဘအိမ်အဖြစ်ပြင်ဆင်ထားသည့်များကိုအမြန်ဖျက်သိမ်းစီလိုက်ပါတယ်။ရိုင်းလက်စာအကောင်ကြီးကိုလည်းနောက်ဖေးချောင်းထဲကိုပို့ထားလိုက်တယ်။အုတ်ကူလုတ်တဲ့ပယံအဖွဲကိုလည်းအဖိုးအခါရှင်းပစ်လိုက်ပြီးတော့ညာထွင်းချင်းပဲမြုပ်ကိုပြန်ခန့်လိုက်ပါတယ်။ဓာတွေမြင်တဲ့အခါမှာကိုအောင်မြေစိတ်မကောင်းဖြစ်နေမှာစိုးလို့ပဲဖြစ်ပါတော့တယ်။သို့ပါတော့လေကိုအောင်မြေနေပြန်ကောင်းလာတဲ့အချိန်မှာနောက်ဖေးမကြီးပင်အောက်မှာကောက်ရိုးတွေပြန်ဖုံးထားတဲ့အကောင်ကြီးကိုတွေ့သွားပါတော့တယ်။ကိုအောင်မြေအဲ့ဒါရှင်းသေးပြီထင်ပြီးတော့လေလှုပ်ထောင်ပြီးတဲ့အခေါင်ရှင့်စိတ်မကောင်းမဖြစ်ပါနဲ့ရှင့်ရဲ့ကျမမီးရှို့ခိုင်းလိုက်မယ်နော်မီးရှို့မယ်ဟုတ်လားအေးမြနဲ့တော့အဖိုးကြီးတဲ့ကျွန်းသားအခေါင်ကြီးကိုမီးရှို့ရမှာလားကွာငါအတွက်လှုပ်ထားတဲ့အခေါင်ငါသေးတော့ထပ်ပြီးတော့လှုပ်ဆရာမလိုတော့ဘူးပေါ့ဒီအတိုင်းသာထားမှာပေါ့ဘာလို့မီးရှို့မလဲအိုးကိုအောင်မြေနမိတ်မရှိနမမရှိဘာတွေလျှောက်ပြီးတော့ပြောနေတာလဲဒီကြက်တည်းမရှိတဲ့မသားအကောင်ကြီးကိုအိမ်မှာထားရမှာလားတော့ရှင်လည်းမသိနိုင်သေးပါဘူးရှင်အသက်ဆက်ပြီးတော့ရှေ့အောင်မှာပါငါအသက်ရှည်ရှည်မရှည်ရှည်သိရမှာသိရမှာပဲအခုတော့မှအစမ်းတည်ပြီးပဲအဥ္စာပဲငါအထွက်ရည်ရည်ပြီးတော့လှုပ်ထားတဲ့အကောင်ကိုမီးလည်းမရှုံနဲ့ဒီအတိုင်းပဲထားကိုအောင်မြက်ကစွတ်တားတာကြောင့်အကောင်ကြီးကိုမီးမရှုံဖြစ်တော့ပါဘူးအကောင်ကိုသာမကပါသူအတွက်လှုပ်ထားတဲ့အုတ်ကူကိုလေကိုအောင်မြက်ကတင်းချိုင်းအကြောက်သွားပြီးတော့ကြည့်ပါသေးလေအုတ်ကူကရွာလန်းတဲ့ပေတင်းချိုင်းအဆက်မှာပင်လှုပ်ထားသည်မလို့ထင်ထင်ရှားရှားချင်းမြင်နေရတယ်အင်္ဂရိများဖြင့်မချောက်သွေသေးတဲ့အုတ်ကူအသည့်ဆက်ဆက်ကြည့်ပါခေါင်းရင်းကြောက်ပြအပေါ်မှာကိုအောင်မြက်ဆိုတဲ့အမည်ကရေးထိုးလို့ထားကြပါသေးတယ်အုတ်ကူရဲ့ခြေရင်းပတ်နှယံကလည်းပွင့်လျက်သာအတိုင်းပဲကိုအောင်မြက်ကတော့သူ့အုတ်ကူကိုသူ့ကြည့်ပြီးသဘောတွေကျနေပါတယ်ကောင်းလိုက်တဲ့ဂူကြီးပဲကွာချက်ချင်းတော့မှတေးချင်းစိတ်တွေပေါက်လာတယ်ဒီဂူထဲမှာနေချင်လို့ဟာငါမိဘတွေကလေငါ့ကိုတော်တော်ချစ်ကြတာပဲကိုအောင်မြင့်မှာအုတ်ဂူကြီးကိုကြည်ရင်နဲ့ဘေးလေးကိုပုတ်ခါဆုတ်ပါတယ်ထုံမတော့ရသေးတဲ့အုတ်ဂူကိုထုံတော့ပြန်လိုက်တယ်ကျုပ်အတွက်တော်လေသိရင်တော့အားလုံးကအစင်သက်ဖြစ်ပြီးသားဘာမှပူစရာမလိုတော့ဘူးအခေါင်းရောအုတ်ဂူရောအသေးအချာကိုထိမ့်သိမ့်ထားရမယ်ပြို့ဒီလိုနဲ့ပဲကိုအောင်မြင့်အတွက်ပြုလုပ်ထားတဲ့အုတ်ကူမှာလည်းကုန်းတန်းရွာတင်ချိုင်းပါဘလာဟင်းလင်းဖြင့်ဒီအတိုင်းကြီးရှိနေခဲ့တယ်ကျောသားအခောင်းကြီးကိုလည်းနွားတင်းကုတ်ထဲမှာထုတ်တန်းအပေါ်ဆင်ထိုးပြီးတော့တင်ပြီးတော့သိမ့်ထားလိုက်ပါတယ်ကိုအောင်မြင့်မှာတော့တေတင်းကထွက်လာပြီးတဲ့နောက်မှာတော်တော်နဲ့မတည်တော့ပါလူမာလည်းပြောင်းလဲလို့သွားပါတယ်အရင်ကလိုချက်တိုက်ခရေတောက်ချင်မလုပ်တော့ပါအိမ်ဆိုင်အလုပ်ကိုပြပစီစီလောက်လာပါတော့တယ်။ပေွာကပြန်လာမှဒိမ်းမသိမ့်မွေသွားတယ်ဆိုပြီးတော့မိဘတွေကလည်းဝမ်းသာအရာဖြစ်ကြတယ်။မြို့ကိုကုံသွားဝယ်လို့တင်းချိုင်းပေးကဖြတ်သွားတဲ့အခါတိုင်းမှာလမ်းနဲ့မနီမွေကသူ့ရဲ့အုတ်ကူကိုသူ့ကြည့်ပြီးတော့ကိုအောင်မြက်ကသဘောတွေတကြကြဖြစ်နေပါတယ်။အုတ်ကူကလည်းတနေ့တခါဖုံးတော့ပြီးတော့ဂူပတ်ဝန်းကျင်မှာခြုံရွယ်ပိတ်ပေါင်းများကိုရှင်းကလင်းကဖြင့်တလို့ထားပါတော့တယ်။သုံးနှစ်ပြည့်တဲ့အချိန်မှာခွေးအမတကောင်သူရဲ့အုတ်ကူတဲကိုဝင်ပြီးတော့ခွေးလေးတွေမွေးပြီးတော့နေနေတာကိုကိုအောင်မြင့်မှာတွေ့နေရတယ်။ခွေးအတွေမှာညအကာအလောင်းတွေကိုလာဖော်ပြီးတော့စားနေကြတော့ခွေးများပဲဖြစ်ပါတယ်။အခေါင်းထဲပို့လှက်ထားတဲ့အုတ်ကူချည်ရင်ပတ်အပေါင်းမှာဝင်ပြီးတော့နေနေခြင်းဖြစ်ပါတော့တယ်။ကိုအောင်မြင့်ကခွေးတအုံးမကိုမောင်းထုတ်ပြီးအုတ်ကူချည်ရင်အပေါက်ကိုသစ်သားပြားဖြင့်ပိတ်ပစ်လိုက်တယ်။သစ်အချောသားကိုညင်ညင်ညညာစီပြီးတော့အုတ်ရိုက်တံဖြင့်ကိုတိုင်ပိတ်ရိုက်ထားခြင်းဖြစ်ပါတယ်။ဒီလိုဖြစ်ပေကိုအောင်မြင့်ရဲ့အုတ်ကူမှာကုန်းတန်းရွာတင်းချိုင်းမှာထီထီကြီးမြင်သာအောင်တစ်တစ်လွန်လွန်ဖြင့်နှင်းများစွာကြာမြင့်သည့်အထိရှိနေခဲ့ပါတော့တယ်။ရွာကိုလာတဲ့အခါမှာတင်းချိုင်းဘေးမှာဖြတ်လာရတဲ့အခါမှာတော့ကိုအောင်မြင့်ရဲ့အုတ်ကူဖြူဖြူဖွဲ့ဖွဲ့ကြီးကိုထင်ထင်ရှားရှားလှမ်းပြီးတော့မြင်သာပါတယ်။ရွာကိုလာတဲ့ဧည့်သည်များကိုအုတ်ကူကိုလက်ညှိုးထိုးပြပြီးတော့ထူးဆန်းတဲ့သွေတင်းထွက်ကိုအောင်မြင့်အကြောင်းပြောပြချသည်မှာလဲကုန်းတန်းရွာအတွက်အဲ့ခံစီရတမျိုးဖြစ်နေပါတော့တယ်။ကိုအောင်မြင့်ဒီတေထွင်းမှာထွက်လာပြီးတော့နောက်ထပ်နှစ်ပေါင်း20ကျော်တည်းအထိမတည်နိုင်သေးပါဘူး။ကြမ်းကြမ်းမှမှာပင်ရှိနေခဲ့ပါတယ်။ကိုအောင်မြင့်အသက်50အရွယ်မှာကိုအောင်မြင့်ရဲ့မိဘတွေလည်းကွယ်လွန်လို့သွားကြပါပြီ။ညီအမနှစ်ယောက်လည်းအိမ်တော်ကိုစီကြပြီးတော့အိမ်ခွဲလို့သွားကြပါတယ်။မိဘတွေမတည်ခင်ကတည်းကအမွေခဲပွေလိုက်တဲ့အခါမှာကိုအောင်မြင့်ကအိမ်နဲ့ဆိုင်လုပ်ငန်းကိုရှာလိုက်တယ်။ညီအမနှစ်ယောက်ကိုတော့လေယာတွေကိုဝေချမ်းပေးပြီးတော့သူတို့အိမ်တော်နဲ့သူတို့လောက်ကန်စားတော့နေကြပါပြီ
Go on me, Tanya Gale. I swear shall do, Latabi. Ta a cigaro, a non jaga. Shama be, nipare. Ta angegaro. Tamado de go, Wendabi. I'll be Oyama, ta won, Jani parode. Go on me, Ogu, Timaro. Nebona sejo, Jamidi. Titan Lulin, Shinny Seba. Do one netan, Toto Yo, Macabene. Guba Wenchenga, Yapin, Kaipin Yakuba. Shinlin Tarajao. Okuma, Tampian Bido. Tilin is a pe, Shibare. Go on me, Pagan, Quelono. Eddie Ogurema, Tajopo. A chanya, Pichati. Go on me, Gado, Lamacama. Jole di a tegu winapo. Pejaja Masanga Dobabu. Joname can be two tapitape. Joye Ogugo. Jo adope, Tali Sama. Oguda, Macabine. Joda, a county male, no adian cotema. A count a time bay, shinny party. Todo do go on ye. They met the door at the Nazi lineage way. Natal shikunema. Guelon anesa shall papade. Doba dole. Uam ye da ange. Tamado daga. Do letter to mamalu, a pene ame laila palu. Sa she bido, cobade. Sign a low ain't a low deco. Lemiani alone, yana, lebido. Pietualo machati malu. Uam ye de yama, lightware. Da da won, tansanya, that she de. I'll be our young, you are jumbo, a chaco, light to a chimpe, pibare, Uamie, Kayi to a dore, shamaro, not how she could name Mila, a yanipe, piparo de. Now, ne ye, Tare Kama, Mila, don't ye ni maro, the nine and longo, don't low, chow jar, party de, the mine way, nake, mona, and janjiga, Yamabi, albima, like a dore, Uamima, Kayi to a dore, you maro, nake, mona, and tango, a pianta zone, canayade, a pine dema, shinny party. Chama jangere, sani tatami, birine, suemu tatinima, uom yetra, buban chayare. Kayizian a dine solie, uom yaga, dudasia, mugu, machana tibau, lambo mata, shibaume. Gondan jagaliti, I'll be aoyane, a sapiabido, pata tenguma, sonsam yabe, shindi kede, the bejo jare a kamabe, tapi du dama, ponsa bido, mimianaja, uom ye, gantamago, kamalu, jine parode. Uang Mima, do da siago, shalu, lageba. Da pietumaro, shaga ludi, la piet lalu. Ponsa bido, sonsanjan, pilide. Mondan jade, shamaro. Uang me lakima, chini yame, shatiaba. Uang me the tango, sonsanu, machado pao. Bola no pie, samyo, nikedima. The lajo, nala, jadare, camaro. Lankini yama, mondan tape. Guelo, anesa, shalpilo. Dama, laja parode. Ata anya ajama, the tanguya shise nakune, ata nase shine ajuga, the game of the gede go on miamaro, nauta nase tauni eta, ata nase line ajuma, the town shikune, mila donye nijamabe, Yamabi albaima nake monainema, bawin bido, the ke di sonu, duake, shapade. Gondan joye awen lama, dinjang gongo, piabido, bayade, joa awen lane, galiamaro, ogu de longa, shini pade, ogu ye tema, Quelon to ye amigo, Capi ye tolu, talide, go on ye de. Quelon to ye ami amado, a charmi di a te alacuma, ye tolu mataba. Quelon to ye at the ajue, Quelon ne ne yadwe, ye tolu matabao. Quelon to ye amima apa, Jaubia upper de pianoma, Quelati, pianibare, Ogu chiene anguro, Dida piadripin, shy bailu, talide. Since emaro, Eddie Ogudi. Do they allow me on air? Ogu the cube, chepade, do badole, Eddie Ogu de Maro, go on me so do ye a longa, shimaniba. Ata conese ane a ye shide, shaw u pondoji down poniga, maido, ugepade. Do ye tinjanga, tijo mam hobu, oh. Bedu maso. De many, de me tinjang niaka. Muegrega, bala bita aqua. Gajamago patuma, jupialu masabu, the caro. Okay, Bakamia, Saye do read a man, she dotare. They drink to a go on me so day. She is Sanjay, Salali Cardo, Tinia Martin, Pisolo, Tobaikia. Salalio saw not how beer, Adongo, Jesu de Mare, season Desa Dugado, Chano Taombe, Piaparekia.